ਯਾਰੇ ਚਾਹੁੰਦਾ ਵਾਲੇ ਜਨਮ ਦੀ ਵੇ ਕਾਸੀ ਵਾ ਚੌਂਕਾਲੀ ਪਾਵਾ ਯਾਈ ਲੋ ਚੌਂਕਾਲੀ ਪਾਵਾ ਸਿਲੋਂ ਪਾਉ ਨੀ ਤਾਂ ਆ ਪਾਉਣਾ ਵੇ ਬੇ ਰਹਿ ਨੀ ਉਹ ਵੀ ਡਾਉਣਾ ਵਾ ਓ ਵਾ ਦਾ ਬਿਓ ਮੈਂ ਤੋ ਟਾਈਮ ਬਗਾ ਦਾ ਕੌਂ ਸੋਂ ਤੋਂ ਲੋ ਬੋਲ ਯਾ ਨਾ ਚੌਂ ਦਾ ਲੀ ਨੇ ਜੀ ਲਿਆ ਨੇ ਤੋਂ ਬੇ ਦਾ ਨਿਆ ਵੇ ਮਾ ਦਾ ਟਾਈਮ ਬਗਾ ਕੌਂ ਸੋਂ ਤੋਂ ਦਾ ਕੌਂ ਸੋਂ ਮੈ ਲੀ ਜਮਾ ਕੌਂ ਸੋਂ ਮੈ ਲੀ ਵਾ ਹਾ ਜੀ ਲਿਆ ਹੈ ਨਾ ਪਾਸਾ ਹੋ ਸਭ ਆ ਗਾ ਨੀ ਪੀਨ ਲੋ ਯਾਰ ਤਮਨ ਨੀ ਵਾਹ ਵਾਹ ਸਭ ਚੇ ਬੇਗਾ ਚੌਂਗਾ ਲੈ ਕੇ ਵਾਰੇ ਬੇਗਾ ਚੌਂਗਾ ਨੀ ਜੀ ਲੈ ਲੈ ਪੀ ਆ ਨਾ ਵਾਹ ਜੀ ਚੌਂਗਾ ਲੈ ਕੇ ਵਾਰੇ ਕੋਈ ਨਾ ਵਾਹ ਚੌਂਗਾ ਲੈ ਤੋਂ ਨੀ ਪੀ ਆ ਕੌਣ ਹੈ ਵਾਹ ਜੀ ਲੈ ਲੈ ਪੀ ਹਾਂ ਚੌਂਗਾ ਲੈ ਨੀ ਪੀ ਵਾਹ ਬੇ ਨੇ ਬਿਆਨ ਠੇ ਨਾ ਵਾਹ ਅਕੋ ਰੇ ਜਾ ਵਾਹ ਚੌਂਗਾ ਚੌਂਗਾ ਲੈ ਕੇ ਸਭ ਚੇ ਤੂੰ ਵਾ ਜੀ ਲੈ ਲੈ ਪੇਗਾ ਮਾ ਲੋ ਲੋ ਟਾਂ ਲੈ ਸ਼ਾਂ ਕੁਏ ਸੋ ਗਏ ਟਾਂ ਲੈ ਆ ਲਾ ਮਨੇ ਚਿਲੀ ਸਾਹਿਬ ਚੌਂਕਾਲੀ ਦੂ ਤਰੀ ਵਾਹ ਸਿਲੋਂ ਚਾਰ ਵਾ ਕੋ ਕੋ ਮਹਾਈ ਨੇ ਮੂਹ ਨੇ ਐ ਬਾ ਇਸੇ ਵਾ ਤੂੰ ਵਾ ਤਾਂ ਨਹੀਂ ਨੇ ਵੇ ਬਾ ਸਭ ਸੇ ਦੂ ਤਰੀ ਵਾ ਕੋ ਆ ਨੇ ਵਾ ਚੌਂਕਾਲੀ ਸ਼ਿਓ ਕੋ ਆ ਨਹੀਂ ਨਿਓ ਲੈ ਕਾ ਵਾ ਓਏ ਹਾਂ 900 ਲੀਆ ਰੇ ਵਾ ਚੌਂਦਾ ਬਗਾ
3 2 ပါ哦哦ဒါတော့ចောင်းသားလေးတို့ကြိုက်ဗောဒီဘွဲကြီးကတော့ပါစားတော့ကိုရေလို့ညီလေးဘီဟာတောက်ပြီးမှလာတာမတောက်တော့ဘူးဒီဘွဲရယ်ကောင်းကြီးတို့အများကြီးတာဟာကြီးလေးဖြတ်တယ်ဗောဒီတော့သတိရောပါဒီလိုစားပစ်တည်းစားပစ်ချင်တည်းရောပါအမတော့မလဲကွာအမတော့ဒီလိုရောဒါလိုပဲခွေလွတ်လာအူဝါကြောသားလေးဟိုလည်းကောင်းတယ်အမေပြီးတယ်အမတော့ပြီးပြီပဲအမတော့ကွာဟိုဓာတ်တူပဲစားပစ်ချင်တည်းရောပါကောင်းတယ်ကွာကျူနေရောပိုင်ဆွဲထောင်နဲ့စမနေရကွက်တီးပဲပါစားတော့တို့ကြိုက်ရောကောင်းတယ်ကွာသူတလုံးကိုတလုံးပဲပါစားတော့နောက်ဆုံးချင်းဆယ်တည်းကစားပြောပါလိမ့်မယ်အမှန်တင်နေကြတဲ့ရောက်လာကွဲပန်းလာပြီဆိုရင်ချင်းဆယ်နဲ့ไฟดาวไว้หมดยามสับเชิญตรีโอก่อนเหรอเว้ยไปวะฮะชื่อจะมากูเย่ละเชฟล่ะเย่ชื่อว่ากูเย่นี่โซนนี่มาตั้วไอ้นี่เนาะจอยจုံล้นๆไปแล้วเนาะอ๋อนี่เป็นชาอะนาวไม่ชาไม่ได้อ่ะท้องไม่ป่าวเล่นไม่เหนียวเนาะจี้อ่ะเสร็จไม่เป็นเนาะไปมาโกมุ้งล้ําดิติดต่ออ่ะนี่ล้นน่ะชื่อวินจี้ลุยอ่ะเนาะอะว้าดิกว่าจ่ายเนาะကိုင်းနဲ့တိတိဆိုရင်ကိုင်းကဒါအသာဝါလေအဲ့ကြတော့ဆက်လို့မမျှရအတွက်ဆက်လို့မကောင်းဘူးငါဘွဲတွေဖြုံးမယ်ထင်တယ်မှာဟောဘယ်မှာကြာချစ်တို့ဒိန်းတော်လို့ရအောင်ငါဘွဲတွေဖြုံးလေဝီပေါ်ရနေလဲလေကဲအားလုံးပဲကျွန်တော်အကိုကြီးကသူ့ဘက်ကိုလှည့်ပါတယ်ဆိုတော့ချစ်လို့ဒီမှာချင်းတက်မှဒါလှည့်ပေးမယ်နော်စီလုံးဖိုက်မယ်ဟာကြာပါခင်ဗျာဒါတောင်းဆိုနေတဲ့ပိဿတွေတို့ဘက်ကိုလှည့်ပေးရမှာကဲမာကာတွေဒါအဓိကပိဿတွေမာကန်ပိဿတွေဒါမာကာတွေပဲဒါဖိုးတိပါနော်ဟိုက3ယောက်အမတ်တာနဲ့ကောင်းတယ်ကွာကျောင်းသားလေးကိုတလုံးပေါက်ပါတယ်ဖိုက်တိပါစီလုံးရဲ့ဘဝစာပြကျောင်းလေးရဲ့ငါတောင်းလေးကိုတက်တက်ကိုကြာပါဟာကိုကြီးကျွန်တော်လည်းစီပါဒီကိုကြီးတောင်းမှာပါတော့လက်ကလေးနဲ့ဆိုတော့ကြည့်ရအောင်မပြေဘူးလားနည်းမရက်ရက်ပြေးမယ်အဆင်ပြေလားလားဆိုရင်တော့ကျွန်တော်လည်းအဆင်မပြေဘူးဖြစ်တယ်လို့လွန်ပြရပါဘူးညမရက်ရက်ပြေးလိုက်ရနော်စီလုံးချော်ပါဒီလုံးတော့ဖက်3ကြီးလို့ချော်ပါဗျာဖက်3ရောလေဗယ်ဖက်3ရောလေဗယ်ကြီးလေဖက်3ရောလေဗယ်ဆိုရင်နော်အေးချာချစ်တို့ရောက်နေပွဲဖြစ်မှာမသိဘူအဲ့လိုပြင်တော့ချတာပေါ့လို့ကျွန်တော်တို့အမိုက်နိုင်ဆိုအဲ့လိုနှစ်သုံးပေးရင်ဖိုက်တရီရောဘာသာပေါ်ရနေကြည်ရနေကြာကိုယ်ဘိုးရဲ့ပြိတတ်ပါကိုအိုက်တော့ပေါ်ရကြည်ရဒီချက်ဒီချက်လောက်ညီလားတနေ့တော့ညင်အောင်လုံးလွင့်ပေးနေပါတယ်3 5နော်စီလုံး5ပြီဟာစီလုံးပိုက်တိုးတယ်အထူးတန်းကကြည့်နေပြီကိုကျောင်းသားလေးကိုမွေးကိုကျောင်းသားလေးပါဝါရိုက်နေရေကားလေးကိုဆက်ရှိပေးခက်မလေးတပွဲလားဆက်ရှိဖွင့်တပွဲရိုးရိုးဘယ်900ဖိလာတော့
Okay, silong kodeng ko. Kau. Si ranya kau masuk. Tuh kau pun sama juga, no. Tuh lari, tuh akan kabiya. Dah di masa dah tuh tahun tuh. Tuh kau tuh. Jangan lalu ni tuh biarkan. Paypo ah. Paycho. Kau mana? Jangan lalu. Lihat, lihat. Kau pay ba. มีอะไรที่เชื่อไม่ใช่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 ไม่ใ
ဆိုင်ကလေးနဲ့စီလေးဖြည့်ပြီးတော့ဖို့ဖို့ဖို့ဆိုတော့မောင်းလာတယ်ဒီဘက်ကိုရောက်လာပြီချင်းကိုတက်ခလုတ်တိုက်လိမ့်မယ်ဟာစီလုံးသုံးလုံးကိုင်းမယ်ဟွိကောင်းပါငါစီလုံးတော့လုံးကောင်းပါရောကြိုက်ွားပြီပါစားပွဲတွေဆိုတော့ဒီဘက်နေရာဒီဘက်နေရာရှိတဲ့ကိုင်းမိသွားလို့ရှိရင်အဆင်မပြေဘူးသူတို့မိဘောဒါပါစားဘောကခေါင်းချုပ်ရှိတယ်ဆောက်ချင်း54ပါကက်ကြီးလေးရှိအငြိမ့်ပါကွာစက်ယုံလေးကွာဘေးလာရေဘွားလေဒါပဲဒီဘက်နေရာရှိတာစက်တော်မို့ဆွဲချပီပီကောင်းပါကွာစားပြီးကြည့်ရအဲ့မလူလဲကိုလဲဆိုတာသိရလားအကိုရဲ့ဖန်ဆိုတော့အာဆွဲလိုက်ကိုရဲ့ဘီလက်ခုံကဘလောက်ခုံနေပြီလဲလို့ကိုဆိုင်ကားရင်ဟာကောင်းပါကြားရပါကောင်းချုပ်ကိုကြောင်းသားလေးရှိတဲ့တော့ကြောက်ပါလားစားပြီစစ်ဖို့ပါမှတ်တမှတ်တော့ပါဟာအမောဆူကမနောက်တော့မတိုင်းကဘုတာမမီတော့စားပြီဖို့ပါဟာကိုအမွေရအဲ့တော့အဲ့တော့ဘယ်ဒီပြောင်းနေလဲတော့စားပြီဖို့ကောင်းချုပ်ကောင်းကျနှလုံးပေါက်ပါဟိုမှာလဲဆင်းဖို့ level down ဒီကဆွဲနေတယ်ခင်လေးကခင်လေးကသွေးကောင်းနေတယ်ဆင်းဖို့ level တဲ့ခင်လေးပတ်စံစုတာပါတဲ့ယူတော့မယ်ခါနေစုတာကိုလေးပြီးတော့စုတာပေါ့ရှေ့ဝဲပါတော့ဆင်းဖို့ပါဆင်းဖို့တော့အကြီးလေးတို့ဘက်က level ယူနေတာဟာယုံကြည်မှုရှိလို့ကြပါရောတမ်းပေါ်မှာပုံလေကွာလေပဲလေပဲရှိရလေပဲရှိရလို့ဆပ်ရှင်ဖိုးဆယ်ပါဒီကွာလည်းတပွဲကော်သွားပြီဘယ်လိုစားနေတာလားဟုတ်ကဲ့ဟောရရတယ်ကြီးလေးစားပြီဟာကောင်းလိုက်ကွာစားပြီကြီးရတမ်းပေါ်မှာကြော်ကြပြီကြောင်းသားလေးကောင်းပါကွာတင်လာနဲ့ရိုက်တာနေငြိမ်နေပါပါတယ်အေးနာမှာရေသွင်းကြည့်တယ်ပါတယ်57ပါ57မှာရကိုရရတာပဲမဟုတ်တမ်းပေါ်မှာဟောအဲ့ဒီဘောတော့ကြီးထွက်ပြီအညီဘုရားယူနေတာလေလို့ယူလို့မရတော့ပါဘူးဒီဘက်နေရာရှိတာ75တောင်ကြောင်းသားလေးဘက်ကရှိသေးပါဒါသူရုံကြည်မှုပါเนาะใช่ပါကြီးရုံကြည်မှုเนี่ยအမှတ်နိုင်နေတာဟိုမှာယူကြတယ်ပြေးပြေးထားတယ်ဒီဘက်မှာအချိုစီစီပြီးပြောတာဟဲ့ကလုံးမိပြီစီလုံးစီလုံးပါကဲအဲ့ချိန်ပါပါအဲ့ဖိုက်ပါစိတ်မသိနေနဲ့အဲ့တော့သိမ်းပါပါဘူး။အဲ့ဒါကအယူအလေးတော့တရားဘာဖြစ်လဲပြည့်ပြည့်ရတော့ကြည့်နေတော့ဝေးမေးဝေးပေါ့ဟာမမိုးရွာနေလား။ဒီမှာတော့ตายရနေပါ
ဘယ်သူကတော့မပါဘူးကိုယ်ဟာကြောင်သားလေးကိုနောက်တစ်လုံးပေါက်တယ်နော်အခုရမကကွာသွားရင်တော့နိုင်ဖက်ပြည့်သွားရင်စီလုံးတော့နိုင်ကြောင်သားလေးတော့ငါမှတ်နိုင်ဖိုက်ပါမာရရွာရအောင်ကလာပါဘာဖြစ်လဲကိုကြီးနော်ရအောင်ကိုအမကလည်းကွာပါ95ဆိုတော့ယူမှာမဟုတ်တော့ငါတော့စိတ်အေးလက်ခေါက်ခေါင်းကြီးအေးဟုတ်ပါတယ်ဒီဝမ်းဝမ်းဖြစ်နေနော်ဒီကဒီကကုတာဟုတ်ပဲကုတာကိုကြည်ပြီးအောင်ကြည်ပြီးပါကောင်းချုံနော်ကောင်းချုံကြောင့်ရိုက်ပြာညင်နော်နောက်တစ်လုံးကျောင်းသားလေးရရင်နော်ပြန်တင်းတယ်ကောင်းပါရဲ့ကကြီးလေးကြီးလေးကမြန်မာလားဆိုတော့ကျွန်တော်လည်းမပြောတတ်ဘူးမြန်မာငုံးကလို့မြန်မာပေါ့ကွာအားလုံးမြတ်ကကကျွန်တော်ပါလေဒီတော့ကိုရ95ဖြစ်သွားရင်နော်အမှတ်ကနည်းနည်း၄မှတ်ကွာနေပြီလေယူတော့နော်လက်တိုက်သားမယ်ဘာမှမယူတော့95ဒါကကောင်းချုပ်ကိုသူတို့ထင်းရနေနဲ့ရိုင်းနေလှုပ်ရှင်မဲတို့ဝေ95ပါကောင်းတယ်ကွာကောင်းချုပ်ညာလိုင်းနေရှေ့ပဲကြည့်ပါစားထိမထိတော့ဟောဟုတ်ကဲ့ကလာမထိလိုက်ပါဗျာပြီးရောပိုင်နိုင်ပါကြည်လေးလည်းပြဝေးပါဦးပေါ်ပါပဲတို့ပေါ်ပါရောစာရင်တော့တော့လက်ဖိုက်ငါမတားပါဘူးဒါဆိုရင်တော့သုံးဘက်ကနည်းနည်းစီးသွားပြီဒါလို့ဆိုရင်တို့လိုက်ဖို့မလွယ်တော့ဘူးเนาะအင်းကြီးနေတာနှစ်ဘက်ကချင်းဆယ်မှရတော့ไฟละบ่เนาะเล่นแน่ๆไอ้เล่นแน่ๆจีเลยซ้าไปโทรมาเฮ้ยลาเว้ยลุเล่ลุเล่วีบ่ะโกเจนเนาะเอ้ยไดเจซอไดเจซอจีโลตะมัดเนาะเสร็จละบ่ะเนาะ4มัดตาเฮ้ยโอ้ไล่เนาะဟုတ်လားဟုတ်တယ်။အေးဒီလိုဆောက်ချင်းလာဆက်။ចောင်းသားလေးကလည်းမနေ့ကဖိဖိစင်မှာကိုချိထားပြီးရှောင်းလာလို့ဆိုတော့ကိုချိတာကိုပဲကန်းနေပါလားလို့ပြော။အခုကောင်ကလည်းရတာတော့မသိဘူးနော်။သူတို့ပွဲပြည့်တယ်လို့ဆိုတော့ကိုတော့သူကစားနာတော့တွေ့ရနော်။ကျော်လည်းရတာမသိဘူး။သူတို့ပွဲလိုင်းမှာတော့တွေ့ရ။ဟုတ်ပါပြီ။ဘာလို့ပါလဲလို့ကဲကျောင်းသားလေးတောင်းချီပြီကွာကြီးကောင်ဆက်တာမဆွဲတာတမ်းမောင်တို့ကြော်တဲ့လုံးတွေမဆက်ဘဲနဲ့ဆွဲဆိုချခေါင်းပါရဲ့ဆစ်လက်ပါတော့လေးမှတ်စီလုံးတော့တော့တိုင်းပါစားဆိုရင်မမိဘူးမလို့ဒီ3000ပဲနဲ့မပြည့်တော့ရှိပွဲတာမတည်သေးဘူးကွာကြာကြတော့ရရချစ်မလို့ထင်တာပဲမနစ်နစ်တွေဆိုရင်တော့ခတ်မှာပါ။ဝေးကိုဝေးရှိကြည့်။ပြေအောင်မတင်။ဟေး။ကောင်းမှာနော်။တမ်းပေါ်မှာ။ကိုဝေးကိုဝေးပြင်း။ဆက်လက်ပါနော်။အကြီးလေးစားပေး။ဒီလေးမိုးပြန်ချုပ်ဖို့။ကြာရိုင်း။ကောင်းတော့စီလုံးလေးခေါင်းထိန်တာလေးရအောင်မှာ။ဟေး။ဒီလောက်ဖေ။ဟုတ်ပါတော့ရေဟောဟောလာစားပါဗျာအဲ့တော့မသိဘူးကိုရေဒီကနိုင်ဖို့ရေးကြီးတဲ့အေးမင်းကဘယ်ဆိုင်ကောင်းပါနော်သူတို့တော့နောက်ပါစီလာစစ်လာပါနော်ဘိုးရဲ့ပသက်ကြောင့်ကျောင်းသားလေးကိုချင်းဆက်ရအောင်ဘိုးဝေးဘိုးရှိနေတော့စစ်လာပါတွေ့လိုက်ကောင်းပါဘူး။ကလာတယ်ခွာ။ဒီညနေ။ကောင်းပါဘူး။ဝင်လာ။ကားပြင်းလက်စစ်ပါ။ပြိတ္တာကချင်းချက်လေးကိုလိုက်လိုက်။ပြိတ္တာကရေးမရှိဘူးတဲ့ပြိတ္တာကချင်းပွဲပဲ။ပြိတ္တာကချင်းပွဲပဲကြည့်နေတာတဲ့။ရှင်တော့။အေးလို့မနေ့တော့အပြည့်ဆိုပြောပြသွားမယ်။ဟော။
ဒီတို့ကျောင်းလာယူပွဲပြတယ်လို့ပြောတယ်ကိုယ်။ဒါလဲတယ်ဟုတ်ပါဘူး။ဟဲ့ကျောင်းတယ်။ဟဲ့ကျောင်း။ဒါသူကျောင်းဆမ်းပြီးခန့်နေတဲ့အနေထားလားတော့မသိဘူးနော်။နောက်တစ်ပတ်ပြန်ခတ်မယ်ဆိုတာသူတို့ဒီတစ်ပတ်ပြတ်ပြီးနောက်တစ်ပတ်ပြန်ခတ်မှာလား။ဟုတ်လား။ကျောင်းတိကျမသိဘူး။ချင်းပေါ်တွေမရောက်တာကြာတယ်ဒီနေ့မှပြရောက်ဖြစ်လို့တောက်တော်မရှိလက်နဲ့ပဲတွန့်ပြရ။ဟာပြောတယ်ကွာ။ကောင်းပါကောင်းပါ။စီလုံးပေါင်းတယ်နော်ပေါင်းတယ်ကြီးလေ။7လက်ပါနော်ចောင်းသားလေးကိုတမတ်တက်လာတယ်နော်7လက်ចောင်းသားလေးကိုနောက်ကနေလိုက်လာတယ်ကြားတယ်တော့တိုက်လို့7လက်တမတ်နေလားကြီးလေးစားပဲမကြောက်လို့ပဲလိုက်ပြလေကောင်းတယ်ဟုတ်တယ်လူကြီးပြေပြေလလလေးနော်ပြေကောင်းနေဟုတ်ကောင်းနေနော်ကြီးတယ်ကောကောင်းလုံးပါနော်ကြည့်လေကြုံရဝေးရလိုက်ထေးတာအဲ့လာပါတော့ကျောင်းသားလေးကိုနောက်ကနေမှတ်လိုက်တာဘယ်နဲ့ဘရော့ကမွားတော့ပေါ်ပါအရှင်းတော်ကိုဟိုရီးရတယ်တမိုင်းတော့ဘူးတယ်ကျွန်မတို့တော့ကောင်းဆုံးပဲဒီပါကွာမိအေးဆိုဆရာဟိုးတော့မိရောမနေဟာဟိုဘာကြီးသတိရတယ်လို့လက်အိပ်ပါနော်စီလုံးတော့ရှင်းမှတ်ဆယ်မှတ်ကျောင်းသားရိုးတော့ရှင်းမှတ်ဟောတော့ငိန်တော့ထောင်းရဲပါသားဆိုတာလိုက်ကြည့်နေရဗရော့ကြီးဆိုအဲ့လုံးလေးကိုဖြီးသွားအိပ်လက်ပါဟေးကြည့်လေတမတ်ရအောင်နော်ပေါ့ပါကျွန်တော်တမတ်ရအောင်ရောက်လေတော့ခြေလည်းမကုတ်ဘူးအဲလိုကပြက်ဖို့ခဏရစားပြချင်းလက်အိပ်ပါဆယ်မှတ်ရှင်းမှတ်လာလေဒီလေဒီဘက်လှူလာလားဒီလိုမျိုးပါပါအလားဒီလိုလားဒီလိုလှူလာဒီဒီလမ်းစီတက်တက်ကိုသူအဲမကြီးမနောက်ပါနဲ့လာမကြီးတဖန်တော့ပြမခင်ပြရစီနဲ့မရဘူးတမ်းပေါ်ပဲကြည်တာကျောင်းသားထောင်ချက်လေးရဲ့ပြီးပါပြီကောင်းပါတော့ကျောင်းသားလေးချင်းအောင်လွယ်တယ်ပတ်စားပြရအောင်ဒီလေးဟုတ်ကောသွားမရှာလဲဒီဇီယောဝါအဲ့ပါနော်စက်တမတ်ရှင်းမှတ်ဘူးမကြည့်လားနည်းဆောက်ခဲ့ကြလေနည်းနည်းဒီနည်းနည်းပြေးပြေးရေးပြီးဘာလို့လဲလွတ်တယ်တော်တော်ကြည့်တယ်တော်တယ်ကြည့်တယ်ဟာကွာလီကွာလီဘယ်ကကြည့်နေလဲလွတ်တာကြာပြီဟေးဟေးတော့မကြည့်လားလေးကျောင်းသားလေးကမှားလိုက်အကြီးလေးကမှားလိုက်ရောနော်ကိုယ်ကစက်တမတ်ရှင်းမှတ်ကနောက်ဘက်ဆိုရင်တော့ဒါကြည့်လို့ကောင်းမယ်နော်နောက်ဘက်ဆိုဘီဂျီနဲ့နည်းနည်းလေးမြိုင်မြိုင်ပဲဘူဒဘဝချင်းကြီးလေးတော့မရောက်ပါမင်းမင်းပြလားဆက်ပါကြီးလားဒီဒီဘက်ပါသွားတော့မင်းလားစနေမရှိမှာလားဒီလေးကောင်းလားလေးပေါ့နော်ဒီကပြည့်ရင်လူတွေမြိုင်တော့ချင်းကြီးပြည့်ရောဒီကောင်ကဘူးပြောကိုပဲဒီမှာဘောကဘယ်သွားနေလဲဟဲ့လားဒီမှာသူတို့လည်းပြတ်တာလားဟာဟုတ်ပါခဲ့တယ်ဟေးဟေးဘောမှာလည်းပဲဒီကောင်ကဘာလို့ဒီနေရာကိုပြောင်းမလဲပေါ့မိုင်းစနေမရှင်းတာပါလားခံမဲ့ရဲ့ဒီမှာတိုင်းနေရာကိုပြည့်ဟေးဟေးပါလေဟေးဆောက်ပါလားဟိုးဆက်ချေစာဝိချေ82ပါနော်ရှင်းမ72မှတ်ကနေ့နေ့လေးဟောမှတ်ဟောမှတ်ကိုင်းဘယ်ကနေ့ဒီဒီလို့လေလို့လေတော့နော်စီလုံးအချာကဘိုင်းနေကိုကြာစနေမှတ်ရှင်းမှတ်ဟိုရေးစားတာလေဘာလို့နှစ်ချာစီချာစီဟိုရေးစားတာအဲ့လိုကောင်းတော့ပါဘုံဝင်းကြီးဝင်းဝင်းဟိုဝင်းဟောဒီစီလို့ဘာလို့မကိုတော့မှာနော်စ
十三万行吗？我的妈！十三万超慢的嘛，喏。加油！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 我呀，那我设备呢？最近的呢，肌肉高嘛，我呀。啊，他们干不干来的？他们那都那不要不接的就完了。哎！啊！啥子车？哎，好啊。哎，哥爷，金币我来了呀。就像开了机啊，说机器呢，说模拟锅里面，先把手动了吧。这是要你那个加起来吃的，不能干嘛要了，好闹嘛！你打，来看那里。小尾巴弄嘛嘞，包边来，谁要谁要嘞。啊，喂你。那你好玩了，我们是多嘛。喂你。西东。啊，贝利！哎呀，那贝利可老了，贝利老了，贝利衰了，咋不？金龙，哎呀，金龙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 ，9 3 0 5 4 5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 那我也八百一些，去了西方，不要人家龙票，磨练的磨练一些。你都你都磨的啊？那我也十匹嘛，都是那不杀他。搞完了。江南里头这么多人，谁买十多买？ลีลาเลยใต้มาขอท่านเลยพอซาเวมาวิดีโอกูอยู่ดาดีบ่วยอ่ะดาพอซาเวปฐมาบ่วยเวสิดิแต่ตรงจ้องตาเลบ่วยเป็ดเลยลูกก็เป็ดไลม่อတွေ့ดาเป็ดเลยลูกก็เราตีจักไม่ตีกูถ่ายไทม์แบกมาไทม์แบกญาวเว้ยเนาะอ่ะพี่ก็อ่ะเฮ้ยจ้าวเลยช่างเนี่ยว่ะเอาไว้มาเลยจ้าละตรีวะเนาะ3มา13มาติดลูกโดยเฮ้ยโดนลงอ่ะนี่ก็โผล่ขึ้นมาแล้วอ่ะอ้าวโดนโดนเฮ้ย
Mong chỗ vào đó. ตรงมันน่ะเสร็จแล้วสิบอกเลยเอาลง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 เอ
哎呦，看看呀，我呢，他不会看到，他不会听的，快递，不老快递，快递，不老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 14万的奖金哇对，拿到了狂抽。狂抽的，给你们啊！我不能干。给你们啊！李斌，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 李好玩了，都给了家呢，三万十里面，不叫那里啥的。你下来，你下来。没有撸来的哇，没撸也比我来的，稳稳撸来的呢，撸也多么个，你都话比我来。这个是啊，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 这个我也没家呢，我也不上。到嘛呢？桂林呢？西路大理出下来了。这他妈十里外呢？都他妈被溜了。他妈就不修车呢，这过的呀。David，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 住手，住手！
ကျေးဇူးတင်ပါတယ်ဘလော့ခွေးကိုစောတာလေအမှန်တရားဘလော့ခွေးကိုစောတာလေအမှန်တရားဘလော့ခွေးကိုစောတာလေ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 
ပါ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 
တော့မှာနော်14မှာ12မှာအားပေးတယ်ပေးကြကောင်းတယ်နော်ကောင်းတယ်ကောင်းတယ်စနမစလီမနော်ကိုကျောင်းသားလေးပြန်ခဲ့တယ်သုံးတက်ကဘယ်လိုသွားခံမှာလဲဟောနော်အဲဘယ်နဲ့ဆော့ဖ်ဝဲဘယ်နဲ့ဆော့ဖ်ဝဲဒီကြီးပဲဟိုသမားအားဒီမှာကလို့လဲပါလားတလုံးပြီးကလေးရသမျက်ဖန်သူကဟမ်ဘယ်ပြရမယ်လိုက်ကြပါလိုက်ကြကြားအီနဲ့ပါယူလို့ပါယူလို့တောင်းလို့ဆော့လိုက်ပြီးပါတယ်ဒါတော့သူတို့ဘလောက်ကြီးခက်လဲတော့ကျွန်တော်လည်းမသိဘူးဦးသိန်းဘီဂျေတော့သူတို့ဆွဲထားတာတွေ့ဘီဂျေလည်းနည်းနည်းဆွဲတယ်လက်တကြီးကဘလောက်လဲတော့မသိဘူးသူကစပ်ပွဲရယ်နော်ဒါနှစ်ပွဲထင်တယ်ကောင်းပါနော်စီလုံးထိုးတော့ကောင်းတယ်ကွာအကြီးလေးလည်းဆဲပြကောင်းကျပ်ပရမဘွဲတော့ကိုချောင်းသားလေးကိုရှုံးပါနော်အဒူရဝဲရှိတယ်နော်ကျွန်တော် like ချောင်းလက်လက်တော်ညောင်းဝိုင်းတော့မပေါက်တဲ့နဲ့လို့